သူနဟုဘခဲနေမိဝဲကညောကွယ်လီလိုလားရေဒီယိုခရန်ဒဘွားဝဒုကနာနာဖိုခဲလတဲ့တာဂီလဘဂရတိညာစုခဲနေမိဝဲပတာကလောကတူထထပါစုပတာပညောဖတ်တောကပကဘာပဖိုမစကိုဒါဂီနေခဲနူဝဘလော့စင်နော်ဟိတစာထောဝဲဂီနီလားဒီတောပတာကလောကတူထထပါစုဒီတောပတာကလောကတူထထပါစုပတာပညောဖတ်တောကနေပဝဲကညောဖိုတာကရကရခဲလတဘူတဘကရုကရဒတပရှောတာကရကရခဲလပကဘာပဖို့မာတကိုတာလော်နော်တရားတပိခေါ်ဖော်လာတော့လပတာပညောကွာဆိုတမီခေါ်ဖော်ခိုခင်းနိခဲနီကညောဒကလစ်ဆပ်ကရဝပလော့စင်နော်ဆမူတူစေဖို့ဆော့တခုတော်ဝဒန်နိလခဲနီဝပလော့စင်နော်စီဝဲလကညောဖလော်အတလော်တတော်ကြီးတတော်ကြီးကညောဖတာကရကရခဲလတဘူတာဘကရုကရခဲလတော့ကညောဝပဆရာဖို့တာကရကရခဲလပကဘာပဖို့မာတကိုရာနိလလော်နော်တရားတပိခေါ်ဖော်လာလတာပညောကွာဆိုတော့လတာကေလိုတမီခေါ်ကောနိပကဘာပဖို့ဖော်လို့ဘစုတော့မာသကိုရာနီလော်ဂီနီဟစ်စာထောဝဲနီလော်လက်နေမညာဖဲပကွာကတာကေပတက်လက်ခေါ်ပလို့တော့ပတက်ကလို့တဖာနီပတိပါလပတက်ကလို့ဘူပတက်ကိစာဘာစာအိုဝဲအာမာတော့လပတက်ကိစာဘာစာခဲလကလာပတိပါလပတက်ခူတာဖို့တော့တလမှုလဖာလပတက်ကလို့ဘူနီမေပတက်ကိစာဘာစာဒိုကတတော့သနာကေပတိစာလပကိပပါရတိလီကီပါမေမေခေါ်ပကဘာကလို့အဆုနေအာနီဒေါ်ဂီဒိုနီဒီလော်ဂီနီခဲနူဝဘလစင်နော်ဟစ်စာထောဝဲနီလော်Can you lock us a committee but do sort of me to see go away? Basila tao huo po ni nyo do ma lo. Na ma o no ko kho ni, ta lo mu pre bracket ho wa de bi kho lo. A re do ta ta sa te lo po a ga ba tu ba sa sa lo blu wa de pha ni. Ba tu lo ba sa wa o sa ba sa. Di democracy ta pi ta ma so ni. Ta cha te lo po a ga ba tu ba sa sa lo blu wa de pha ni. Ba ga ba lu po thwe ma wa ge. Kwa mnu kho wa tu lo ba sa wa sha le. Ta te de pha ya lo lo ga ba so mo kwa ti no pha ki o do.မြို့ဒီနေမှာပစီလတာဟူတာဖို့တေဝဲကင်းနိစီပခေအစီကညောတာဆောနီလောဒီအလောအိုဆိုပကပခေလိုသကိုပဝဲတော့ဖော်လို့စုမာသကိုတာတော့ကရဲကရုကရတကရကရုတော့ပွားကလူခဲလလာကလူထဒတ်တူမဆိုရတော့မဆိုရတမီလလလကလမကွေဝဲကောကင်းနိခဲနူဘဘလစင်နော်သူခွတ်တော့ဆိုစမတူစေပိုစီဝဲလနိထတော်လီဟေယုပူနီလောဒီနေအစိုကညောတော့ကလူတတ်သူဖလက်သူမှုတော့ခဲနဲ့လေသူရောမခွတ်ကလခီသူခွတ်ကလဆိုဆဘကြဟဲနိထတော်လီဟေယုပုစီစီကောဝဲလတိတောပကပုဖလက်ထလတချတိမနတကတောတမအမစောစစ်ဖာအောကနိမင်းပဝဲတကောရတဲ့အမှုဒါတော့ခါဆုညာဖိုလီစတဲ့သောရဖာကိုအဘကိဝဲတော့တမတခုကဆဆကတော့ခေယပဝဲစစ်ဖာနိပကပကကလစ်တပပလောကိနိဟိတစာထောဝဲနိလကညောနိခီထွန်ရိယခုစီခီနိလောလောဘဝဲဖဲမဟာတလီလာထောတတော်နီခဘလိုခဲနူတပဟကဝရဖာဘူးဒူယာတဖိစကေထောဒီဝဲဒပယူခောဟုဟကဝလာတဒိကေထောလော်ဖာအာဒါရကိနီတရမဘဝဲကညောနီထောတော်ဤပါဆိုတလောတနောတဒိကေထောတဥဝေဒါပါစာခေါပလောတပိတဘောဟုတတမဘဝဲကညောနီထောတော်မူတရတကလေဤပါစကိုဥဝေဒါကိနီတညာပါနီလော